โอเคဒီကနောက်လို့ပြချမယ်သင်ခန်းစာနောက်အင်္ဂလိပ်တလေညီမစာတလေရိုက်တဲ့စာရိုက်နည်းကိုပြချမယ်နော်အဲ့တော့စာရိုက်ကြရဲဆိုတာဖောင်းတစ်ခုတည်းတင်ရိုက်ရတာမဟုတ်ပါဘူးအဲညီမစာနဲ့အင်္ဂလိပ်စာတွေ့ရိုက်တဲ့ဟာမျိုးတွေရှိတယ်အဲ့ဒါကျွန်တော်တို့ကဆိုပါတော့အဲ school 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 ကကျောင်းလို့ရိုက်မယ်အဲတခါညီမစာဖောင်းပြန်ပြောင်းဟဲ့အော်ဒီမယ်အဲညီမစာဖောင်းရွေးဆိုတာဒါနမူနာပြောပြတာเนาะအော်ဒီမှာကဲအဲကြောင်ကဲစကူကိုပြန်ပြောင်းမယ်အဲစကူကိုပြန်ပြောင်းမယ်ဒီမြန်မာသာဖောင်းပြန်ရွေးမြန်မာသာဖောင်းစဉ်ဆိုတာတိုင်းနူးရိုမန်အော်တိုင်းနူးရိုမန်အဲပြန်ပြောင်း SCHOOL school အဲလို့ဆိုရင်တို့ကမလို့ဒါကိုကျွန်တော်တို့က keyboard ကနေပြောင်းမယ်အမှသာလဲတခါတည်း shortcut လေးနဲ့ပေါ့နော် keyboard ပေါ်နေ shortcut လေးနဲ့ back နဲ့ပြောင်းပြီးတော့အမြန်ဆုံးရိုက်လို့ရမှာ okay နော်အဲ့လိုလိုတကူအဲ့လိုရအောင်အရင်ဆုံးဘာလို့ထားမလဲဆိုတော့ micro ဆိုတာကိုကြီးညာပေးထားပါမယ် micro ဆိုတာကအလွယ်ပြောရရင်ကွန်ပျူတာကိုသင်ပေးလိုက်တာပါကွန်ပျူတာကိုမှတ်ခမ်းလိုက်တာပေါ့နော်ပြီးတော့တို့ကအဲ့ဒါကို shortcut အနေနဲ့ပြန်ပြီးအလွယ်တကူသုံးတာအဲ့လို micro လုပ်ပဲဆိုရင်တို့ view ကိုသွားမယ် view ကိုသွားမယ် view ကိုသွားပြီးတော့ micro သွားမယ် micro မှာအစ်စ်လုံးမှာဖြစ်တဲ့အတွက်တို့ကဒီ record micro ဆိုတာတစ်ချက်နေမယ် record micro ဘာနဲ့လုံးမှာလဲတဲ့ keyboard ကနေလုံးမှာဖြစ်တဲ့အတွက်တို့က keyboard ကိုတစ်ချက်နေမယ်အဲ့နေပြီးတော့ဒီမှာအဲအက္ခရာဘာနေမှာလဲတဲ့ assign လုပ်ခိုင်းတယ်ပေါ့နော်အဲ့ဒီမှာတို့ကအဲ control alt shift အနင်းလို့ရတယ်မယ် control alt shift အမင်းလို့ရလိုက်မယ်ဟောဒီမှာအဲ့ဒီကျွန်တော်တို့ပြလိုက်တဲ့ shortcut ကလွတ်သလားလဲကြည့်လိုက်မယ်လွတ်တယ် current assign to unassign နဲ့တွေ့လား unassign ဆိုတော့ဆိုတော့တို့က control m ဆိုရင် control m ဆိုရင်အော်မလွတ်လားမလွတ်ဘူးဒီမှာတွေ့လားဘာလို့ insert annotation annotation လုပ်တဲ့အဟောသုံးထားတယ်အဲ့ဒါတို့ကလွတ်လွတ်ချစ်ချစ်ဖြစ်သွားအောင်လို့ control alt shift amend လို့သွားပြီးတော့လာအဲ့ဒီမှာ unassign နဲ့အဲ့ဒီမှာညီမသာဖောင်းကိုပြောထားမယ်ပေါ့နော် unassign ဆိုတော့ကျွန်တော်တို့က assign လုပ်လိုက်မယ်အဲဒီက keyboard ကိုကျွန်တော်တို့ယူလိုက်ပြီး close လုပ်လိုက်အဲ့ဒီမှာဒီမှာတွေ့လား mouse နာမှာလေး mouse နာလေးမှာကျွန်တော်တို့နိုင်ကက်ဆက်ပုံလေးလိုက်ပြီးတော့ပါနေဒါကျွန်တော်တို့ကဒီကျွန်တော်တို့လုပ်ထားတာကိုသူမှတ်ပြီးတော့ဘာမှတ်မလဲကျွန်တော်တို့ကညီမသာကိုယူလိုက်မယ်ညီမသာဝင်းဝါဖောင်းညီမသာကိုကျွန်တော်တို့က16ထားလိုက်မယ်အဲ့နော်ဝင်းဝါ16ထားလိုက်မယ်ပြီးရင်တို့ကဒီရဲ့ micro ကိုပြန်ပိတ်မယ်နော်မောရင်တို့ကကျွန်တော်တို့လုပ်သမျှသူက live မှတ်နေပါအဲ့ဒီတော့ view ကိုသွားမယ် micro သွားမယ်အဲရက်မယ်ဆိုရင်တော့ stop recording ပေါ့ခဏနားမယ်ဆိုတော့ pause recording နော်အပြီးရက်မှာဖြစ်တဲ့အတွက် stop recording တစ်ချက်နေပါမယ်အော်ဒါကျွန်တော်တို့ကအဲ micro တစ်ခုရသွားအဲ့ဒီရတဲ့ micro ကဘယ်သူအတွက်လဲမြန်မာစာအတွက်အဲ့တော့နောက်ထပ်အင်္ဂလိပ်စာအတွက်အင်္ဂလိပ်တလေညီမလဲမှာဆိုတော့အင်္ဂလိပ်စာအတွက်နောက်ထပ် micro တစ်ခုလုပ်မယ်အဲ့တော့ micro တစ်ချက်နေမယ် record micro ခုနလုပ်ပုံလုံးဒီပုံစံနဲ့ပဲเนาะဒါအင်္ဂလိပ်စာအတွက်လို့ပဲဖြစ်သွားမှာအဲ့ record keyboard ကိုရွေးပဲဒီကကျွန်တော်တို့ကဒီ press any shortcut မှာ control alt shift n တတွန်းကိုထည့်လိုက်မယ်เนาะအော် and assign နဲ့လွတ်ပါတယ်တဲ့လွတ်တဲ့တဲ့တော့ assign ကိုနှိပ်မယ်ပြီးရင်ကျွန်တော်တို့ close ကိုနှိပ်မယ်ခုနလိုမျိုးပဲကက်ဆက်ကလေးလိုက်လာတယ်အဲ့ဒီအချိန်မှာကျွန်တော်တို့က home ကနေဘာကိုရွေးမလဲ english font လေးကိုရွေးမယ် tiny roman english font ကိုကျွန်တော်တို့ကဟို30လောက်ထားလိုက်မယ်ပေါ့နော်30လောက်ထားလိုက်မယ်30လောက်ထားလိုက်မယ်အပြီးရင်ဆိုကျွန်တော်တို့ကခုန view ကနေ micro ပြန်ပိတ်မယ်နော် stop recording ကဲဒါဆိုကျွန်တော်တို့ဒီအင်္ဂလိပ်တလေညီမလည်းရိုက်လို့ရပြီကျွန်တော် view လေးကိုနည်းနည်းချိန်လိုက်မယ်နော်အဲအဲ့ဒီကနေကျွန်တော်ဒီစကလုံးလေးတွေရိုက်ကြည့်မယ်ညာဝိုင်းယလန်အိုရူရဲလို့အဝါရောင်ဝိုင်းအီအလန်အိုရူရဲလို့အဝါရောင်ရိုက်မယ်ညီမသာရိုက်မယ်ဆိုတော့ control order shift admin ဝါရောင်ကီဘုတ်ကနေရိုက်လိုက်ရမယ်နော်ဝိုင်းယလန်ရဲလို့အဝါရောင်
ID တို့အနီးအောင်ကဲအားကြတော့အင်္ဂလိပ်လိုပြန်ပြောင်းလိုက်မယ် control alt shift အနေ ID တို့အင်္ဂလိပ်ညမှာပြန်ပြောင်းနော်ဟုတ်တယ်အဲ့လိုမျိုးလေ BNU blue BNU blue အပြာရောင်ရိုင်ယန် green အစိမ်းရောင်โอเคเอาอีเนาะอาเซียนอังกฤษတလေညီမတလေໃຊ້တတ်သွားပြီအဲ့တော့ကျွန်တော်တို့ဒီနောက်ထပ်ဒီသင်ဗီဒီယိုဒီသင်ခန်းစာလေးပြီးရင်ကျွန်တော်တို့ညီမစာအင်္ဂလိပ်စာလေးရောထားတဲ့စာလေးနည်းနည်းရိုက်ကြည့်မယ်ပေါ့เนาะအဲ့ဒီဟာလေးကိုကျွန်တော်ဒီဘောက exercise ထဲမှာပါတယ်အဲ့ဒီ exercise လေးရဲ့စာလေးကိုတူအောင်ရိုက်လိုက်မယ်ပေါ့เนาะโอเคအာเซียนဒီ Microsoft Word မှာဖြစ်ဖြစ် Microsoft Word မှာဖြစ်ဖြစ်ဒီတခြား site ဆိုင်ရိုက် software တွေမှာဖြစ်ဖြစ်ဒီလိုမျိုး shortcut လေးလုပ်တတ်ပါစေ shortcut လေးနဲ့လို့တော့မြန်တာပေါ့ဗျာတကယ်တမ်းစာရိုက်နေဆိုတော့ font တစ်ခါပြောင်းလိုက်တစ်ခါပြောင်းလိုက်ဆိုရင်အလုံးမဖြစ်ဘူးဒီလိုမျိုး micro လေးကိုအသုံးပြုပြီးတော့ English တလဲညီမတလဲစာရိုက်တာလေးကိုလုပ်လို့ရပါတယ် okay เนาะ